မင်္ဂလာပါခင်ဗျာ2013ခုနှစ်ဇူလိုင်လ26ရက်တောက်ကြာနေ့ညပိုင်းအာရဗီရုပ်မြင်သံကြားအစည်းအဝေးတွေကိုအမေရိကန်ပြည်အောင်စုဝါရှင်တန် DC မြို့တော်ကနေစပြီးထုတ်လွှင့်နေပါပြီကျွန်တော်ကကျော်မင်းထွန်းပါခင်ဗျာအာရဗီအစည်းအဝေးတွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာဖြစ်ပါတယ်ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတော့တင်ပြပေးမှာပါခင်ဗျာသမရဦးသိန်းစိန်ကတင်ပြလာတဲ့လက်ပေးလက်ယူမှုပပျောက်ရေးဥပဒေကြမ်းကိုဒီကနေ့နေပြည်တော်မှာကျင်းပတဲ့ပြည်ထောင်စုလွှတ်တော်ကအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေလိုအမည်ပြောင်းပြီးမဲခွဲအတည်ပြုလိုက်ပါတယ်။သမရရဲ့သဘောထားမှတ်ချက်အတိုင်းမပြောင်းလဲပဲမဲခွဲဆုံးဖြတ်အတည်ပြုခဲ့တာလို့သိရပါတယ်။ဒီအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေဟာတရားဥပဒေရေးရာအရပိုးကျေပြန့်တဲ့အတွက်အတိုင်းပြည်အတွက်အများပြည်သူတွေအတွက်အမှန်တကယ်အကျိုးရှိစေနိုင်တဲ့ဥပဒေဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်3ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖုံးမြောင်က RFA ကိုပြောပါတယ်။အာဂရီလိုက်စားမှုဟာမြမလူအတိုင်းဝိုင်းမှာယဉ်ကျေးမှုတရက်လို့ဖြစ်လာတာဟာနိုင်ငံတဲ့ဝန်ထဲစရာယဉ်လေးစရာဖြစ်တယ်လို့ပြီးခဲ့တဲ့ဇွန်လ6ရက်ကနေပြည်တော် MICC ခန်းမမှာကျင်းပတဲ့ပွင့်လင်းမြင်သာရေးနဲ့တာဝန်ခံမှုအုပ်လုပ်ရုံဆွေးနွေးပွဲမှာဒုသမရာဆိုင်းမောက်ခန်းကလည်းပြောကြားခဲ့မှုပါတယ်ခင်ဗျာ။ဦးသိန်းစိန်ရဲ့သမရာတတန်2နှစ်ကျော်ကာလအတွင်းမှာဒုတိယအကြိမ်အကြီးမားဆုံးအစိုးရအဖွဲ့အပြောင်းလဲဖြစ်ဝန်ကြီးဌာနဝန်ကြီးတွေနဲ့ဒုဝန်ကြီးတွေကိုမနေ့ကညင်ညာချက်ထုတ်ပြန်ပြောင်းလဲလိုက်ပါတယ်။ဒီလိုပြောင်းလဲရမှာဝန်ကြီးလေးဦးကိုဌာနပြောင်းရွှေ့လိုက်ပြီးတော့ဒုဝန်ကြီးနှစ်ဦးကိုယာတို့ကဖယ်ရှားခဲ့ပါတယ်။ဂျာတာရင်းနေသမရာရုံးကထုတ်ပြန်ကြဲအရယထာပို့ဆောင်ရေးဝန်ကြီးဌာနဝန်ကြီးဦးစရာအောင်ကိုစွမ်းရည်ဝန်ကြီးဌာနဝန်ကြီးဖြစ်ပြောင်းလဲခန့်အပ်လိုက်ပြီးသူ့လက်ထောက်ဒုဝန်ကြီးဖြစ်သူသူရဦးအောင်လွင်ကိုယာတို့ကဖယ်ရှားလိုက်ပါတယ်။ဒီခါမှာပဲသူရဦးတောင်းလွင်ကိုယာတို့ကဖယ်ရှားလိုက်ပါတယ်။သူရဦးတောင်းလွင်ဟာမနေ့ကနေကင်းရာအထိပြည်ပရင်းနှီးမြှုပ်နှံမှုကော်မရှင်တွဲပယ်အတွင်းရေးမှူးဖြစ်အစိုးရအဆောက်အဦလေးကူကိုပုဂ္ဂလိကလွှဲပြောင်းငှားရမ်းခဲ့တဲ့အကြောင်းသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့သူဖြစ်ပါတယ်။ဝန်ကြီးပြောင်းလဲမှာရဲချုပ်ဦးကျော်တော်ထွန်းကိုပြည်ထောင်စုဝန်ကြီးဖြစ်ခန့်လိုက်ပြီးတော့ရဲချုပ်ဦးစော်ဝင်းကိုရဲချုပ်ဖြစ်ပြောင်းလဲတာဝန်ပေးရခဲ့ပါတယ်ခင်ဗျာလက်ဘရောင်းတောင်ကျင်းနီစီမံကိန်းစာချုပ်သစ်မှာပါတဲ့အတိုင်းတရုတ်ဝမ်ပေါင်းကုမ္ပဏီအနေနဲ့လေးစားလိုက်နာသွားမှာဖြစ်ပြီးစာချုပ်ပါအချက်တွေကိုလက်တွေ့အကောင့်ထဲပို့ဆောင်ရွက်သွားမယ်လို့ဝမ်ပေါင်းကုမ္ပဏီက Managing Director Mr. ဂျင်းကြီးကဒီကနေ့မှာပြောကြားလိုက်ပါတယ်နေပြည်တော်တပ်တူရင်းဝန်ကြီးဌာနအဆောက်အုံမှာကျင်းပတဲ့လဘရောင်းတောင်ကျင်းဒီစီမံကိန်းစာချုပ်နဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်စာချုပ်သစ်အရဝမ်ပေါင်းကုမ္ပဏီအနေနဲ့တာဝန်သည့်ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကိုဦးစားပေးလုပ်ကိုင်တော့မှာဖြစ်ပြီးအသရင်အမြတ်ငွေတွေထဲကတစ်နှစ်ကို200ခိုင်နှုန်းအထိဒေတာဖွံ့ဖြိုးရေးလုပ်ငန်းအတွက်အသုံးပြုသွားမယ်လို့လည်းဆိုပါတယ်ဒါအပြင်ကျင်းဒီထုတ်လုပ်မှုမစခင်ဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်အမေရိကန်ဒေါ်လာတသန်းလှူဒန်းသွားမယ်လို့လည်းသိရပါတယ်။စာချုပ်သစ်အရမြန်မာအစိုးရက51ရာခိုင်နှုန်း၊တရုတ်ဝမ်ပေါင်းကုမ္ပဏီက30ရာခိုင်နှုန်းနဲ့စစ်တပ်ပိုင်မြန်မာစီးပွားရေးဥပိုင်းလီမိတက်က19ရာခိုင်နှုန်းစသဖြင့်အမြတ်ငွေရဲ့အချိုးကျခွဲယူမယ်လို့သိရပါတယ်။ဒီစာချုပ်ကိုတရုတ်ဝမ်ပေါင်းကုမ္ပဏီ၊မြန်မာစီးပွားရေးဥပိုင်းလီမိတက်၊မြန်မာအစိုးရတပ်တူရင်းဝန်ကြီးဌာနတို့အကြားချုပ်ဆိုခဲ့တာဖြစ်ပြီးတပ်တူရင်းဝန်ကြီးဌာနကလက်မှတ်ရေးထိုးကအမေရိကန်ဒေါ်လာ5သန်းရရှိမယ်လို့လည်းသိရပါတယ်ခင်ဗျာ။ရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်မိချောင်းကန်ရပ်ကွက်အပိုင်း123ရပ်ကွက်တွင်မှရှိတဲ့ဘိုးဘွားပိုင်မြေနေရာတွေပြန်ရဖို့မနေ့ကမြို့တော်ခမ်းမရှိဆန္ဒပြပွဲကိုတောင်းဆိုပွဲကိုဦးဆောင်စီစဉ်ခဲ့တဲ့ဦးစိန်တန်းနဲ့ကိုထင်ကျော်တို့ကိုကျော်ရတာရဲစခန်းကစခန်းမှုကတရားလိုပြုလုပ်ပြီးတော့ပုံမှန်18နဲ့အမှုဖွင့်အရေးယူလိုက်ပါတယ်ဆန္ဒပြလူသူတွေကတော့ဆန္ဒပြတဲ့သူတွေကတော့သူတို့အနေနဲ့ကျော်ရတာမြို့နယ်ရဲစခန်းမှာဆန္ဒပြခွင့်ကိုနှစ်ပတ်ကြိုတင်ခွန်တောင်းခဲ့ပေမဲ့ရဲစခန်းကခွင့်ပြုချက်မပေးခဲ့ဘူးလို့ပြောပါတယ်1992ခုနှစ်ကသင်္ကန်းကျွန်းမိချောင်းကန်ရက်ကွက်123ကိုစစ်တပ်ကသိမ်းယူခဲ့ပြီးတော့တချို့ကိုလှိုင်းသာယာဘက်မှမြေခွက်တွေပြန်ရောင်းပေးခဲ့ပါတယ်။တချို့ကတော့ဗကိုးရိုးမအဆက်နေရာတွေထိပြောင်းရွှေ့ခဲ့တယ်လို့သူတို့ကပြောပါတယ်။မနေ့ကမိချောင်းကန်မှာနေထိုင်ခဲ့ကြသူ200နီးပါးလောက်ဟာသူတို့မြေနေရာတွေပြန်ရဖို့အတွက်ရန်ကုန်မြို့တော်ခမ်းမရှိမှာ6ကြိမ်မြောက်ဆန္ဒပြတောင်းဆိုခဲ့ပါတယ်ခင်ဗျာ။မန္တလေးတိုင်းဒေသကြီးမြို့သာဆက်မှုစီမံကိန်းမှာရော်ကြီးပေးတဲ့ငွေဟာမြေတံပိုးကာလပေါက်ဈေးနဲ့နှိုင်းမယ်ဆိုရင်အလွန်နည်းတဲ့အတွက်ထိုက်တန်တဲ့ရော်ကြီးရဖို့နေနာသူလည်းသမတရားကျော်ကခြိတက်ဆန္ဒပြတောင်းဆိုခဲ့ပါတယ်ကျွန်တော်တို့ RFA သတင်းတော့ကိုသီယာထွန်းကတင်ပြထားပါတယ်ခင်ဗျာမန္တလေးတိုင်းမြင်းညံခရိုင်ငဇုံမြို့နယ်အတွင်းမှာအကောင့်ထဲပေါ်နေတဲ့မန္တလေးမြို့သားဆက်မှုဥယျာဉ်စီမံကိန်းအတွက်တင်ဆက်ထားတဲ့လေယာဉ်တွေကိုထိုက်တန်တဲ့ရော်ကြီးငွေပေးဖို့ဇူလိုင်လ24ရက်နေ့ကလေသမတရားကျော်စုပေါင်းတောင်းဆိုခဲ့ကြပါတယ်ငဇုံမြို့နယ်ရွာပေါင်း12ရွာကမြေယာဆုံးရှုံးခဲ့တဲ့တောင်းလူလေသမတွေဟာငဇုံမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးရှိမှာတောင်းဆိုဖို့စီစဉ်ထားပေမဲ့မြို့ရဲကိုအဝင်မှာတားမြစ်ခံခဲ့ရတဲ့အတွက်မြို့အဝင်မှာပဲဆူယိုးတောင်းဆိုခဲ့ကြပါတယ်။လယ်သမားတွေကိုရော်ကြီးပေးထားတဲ့နှုတ်ဟာမြေတေကကိုကြက်9သိန်းသာဖြစ်ပြီး
คาราตัมบูว่าตีนเซมางาเซติชีเรตัวไทยไทยแดนๆโลจินจองงาซุนมื้อเนเปียวบวยยวาตูตองดูดอปี้กะเปียวบาเดดาแลกูเบโลผิดตรงโซรมะจีนาแฟเนดิงาตัยะแลยูทาอะดามะยูยินซ้องมาตึ้งมาเบ้เดโซรเตียวเตียวดิเอลโลยูจาอะดาလေသမားတွေကိုရော်ကြီးပေးတဲ့ဇင်းတို့ဟာမန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ရဲ့တမတ်နှုံထားအတိုင်းပေးတာဖြစ်ကြောင်း Ryan Hightech Company Group Managing Director ဦးအောင်ဝင်းခိုင်ကပြောပါတယ်။အသိခံရတဲ့လေယာဉ်မြေဧက7000ကျော်မှာ90ရာခိုင်နှုန်းကိုကျပ်5သိန်းနှုန်းနဲ့ရော်ကြီးပေးထားပြီးဖြစ်တယ်လို့လည်းသိရပါတယ်။ထိုက်တန်တဲ့ရော်ကြီးပေးပြီးဒေသခံတွေနဲ့ပူးပေါင်းမှသာအဆင်ပြေနိုင်မယ်လို့မဇွန်မြို့နယ်တန်ခါနာယကအကျိုးတော်ဆောင်ဦးသာသနာကအခုလိုမိန့်ကြားပါတယ်။မဖြစ်မနေပဲစက်မှုစုံကြီးတဲတော့မယ်ဆိုလို့ရှိရင်လေထိုက်တန်တဲ့ငွေကြေးပမာဏနဲ့ကန့်သက်ချက်ပြီးပြီးမှဒီတောင်သူလက်သမားတွေနဲ့ညီညွတ်ညွတ်လုံးမှတာလဲအဆင်ပြေမလို့တင်တယ်။စုဝေးတောင်းဆိုကြတဲ့တောင်သူတွေတဲက6ယောက်ကိုမဇွန်မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးကတွေ့ဆုံဆွေးနွေးခဲ့ပါတယ်။တွေ့ဆုံမှုမှာပါဝင်တဲ့တောင်သူတူကတောင်သူတို့ရဲ့လိုအပ်ချက်ကိုအခုလိုပြောကြားပါတယ်။တေကကိုသိ20နှုန်း50နှုန်းလို့20နှုန်းလို့တို့ဒါကိုရလို့ရညာဆိုပြီးတော့စုဝေးတဲ့ကားတွေရောလူတွေရောတို့ခိုက်လာကြတာဖြစ်ပါတယ်။အဲ့ဒီဒေသမှာစက်မှုဥယျာဉ်လာရောက်တိဆောက်လိုက်တဲ့အတွက်တောင်သူတွေလက်ရမြေလက်မဲ့ဖြစ်တဲ့အပြင်နွားစိတ်တို့အကောင်ကြီးတောင်းချီပြီးစကြက်တွေလည်းပျောက်ဆုံးကုန်တယ်လို့သိရပါတယ်ခင်ဗျာ။အားရပေတဲ့တော့ကိုတီယာထွန်းတင်ပြခဲ့တာပါခင်ဗျာ။မြမငင်းချိုင်းရေးပွဲတော်အတွက်မြန်မာနိုင်ငံကဗျာဆရာများတမကကရန်ကုန်ဟုံးမီဒီယာခန်းမမှာဇူလိုင်လ25ရက်နေ့ကငင်းချိုင်းရေးကဗျာတွေရုပ်ဆိုခဲ့ကြပါတယ်။ဒီအကြောင်းကိုတော့ကျွန်တော်တို့အားရပေတဲ့တော့ကိုနေမျိုးထွန်းကတင်ပြထားပါတယ်ခင်ဗျာ။စစ်ဆိုပြီးမှNo, let me know. Ain't you telling me? Oh, let me know.မြန်မာနိုင်ငံမှာပြည်တွင်းငြိမ်းချမ်းရေးရဖို့အတွက်ကြပြားဆရာတွေကငြိမ်းချမ်းရေးကြပြားတွေရွတ်ဆိုပြီးပူးပေါင်းပါဝင်ကြတာဖြစ်ပါတယ်။ငြိမ်းချမ်းရေးကြပြားလှုပ်ရှားမှုဟာကြပြားရွတ်ဆိုတာတွေမဟုတ်ဘဲငြိမ်းချမ်းရေးကြပြားတွေရေးငြိမ်းချမ်းရေးအကြောင်းတွေလည်းပြောခဲ့ကြပါဗျာ။ဆက်ဆက်ဆက်ဟာဆက်အတွင်းဆက်ဆက်အပြင်ဆက်ဆက်အရင်းဆက်ဆက်အမြင့်ဆက်ဆက်ဆက်ဟာဆက်အာနာရှင်တစ်စက်ကြီးစိတ်ကြီးငဲ့နေအဲ့ဒါဆိုတို့ဘလို့ဒီမှာတို့ဘာတော်လဲပြည်ညာခက်ဆိုခြင်းနိုင်ငံလူရောလူစိုင်းကရှိရဲ့ရှိတာရှိစေရှိခက်ဆက်အာနာရှင်မဆာလာပကာဒီစနေပြည်တွင်းစစ်ကြောင်းအတိဒုက္ခရောက်ခဲ့ကြရတဲ့စစ်ဘေးဒုက္ခသည်တွေကိုမမြင်လို့တော့ကြောင်းကြပြားဆရာတမကအတွင်ရေးမှုဖြစ်တဲ့ဆရာသစ္စာနီကပြောပါလေဆိုတဲ့အချိန်မှာဒုက္ခသည်တွေเนาะခလေးကြောင်းနေတဲ့အချိန်မှာမမြင်ကြရတော့မိုးတဲ့တွေထဲမှာမလုံခြုံနေကြရတော့စောင့်ရည်တွေဒုက္ခတွေရောက်အဲ့ဒါတွေကိုကျွန်တော်တို့တကယ်ကိုမမြင်မကြားလို့တော့ပါဘူးကျွန်တော်တို့ခံစားလဲတိတ်မခံစားနိုင်တော့ပါဘူးဒါကြောင့်ကျွန်တော်အားလုံးလည်းဒီနေ့နေ့ရအောင်ဘာလို့လဲဆောင်ရွက်ကြဖို့တိုက်တို့လို့ဆိုနေကြတာပါပဲအဲ့ဒီမှာလည်းကျွန်တော်တို့ကြပြားဆရာတွေနေတဲ့ဒက်တာအားပါဝင်လာတာပေါ့မြန်မာနိုင်ငံကြပြားဆရာများတမကအနေနဲ့ငြိမ်းချမ်းရေးကိစ္စတွေမှာအငြင်းနှံပါဝင်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံကြပြားဆရာများတမကဥက္ကရာကြပြားဆရာမောင်စိန်းညီကအခုလိုပြောပါတယ်မြန်မာနိုင်ငံကြပြားဆရာများတမကအနေနဲ့ဘယ်သောကာလမှာဖြစ်ဖြစ်ငြိမ်းချမ်းရေးကိစ္စတွေကျွန်တော်တို့ဂျမနီကပါဝင်ပတ်သက်မှာတည်ချပါတယ်အဲ့ဒီတော့ကျွန်တော်ဂရီးပေးပါတယ်အဲ့တော့ကျွန်တော်တို့နဲ့ပတ်သက်တယ်ကျွန်တော်တို့နဲ့ဆက်နွယ်တယ်ကျွန်တော်တို့နဲ့မျိုးတူတယ်ကျွန်တော်တို့နဲ့သဘောထားတူညီတဲ့ကျွန်တော်တို့ရဲ့ကြပြားဆရာတွေအားလုံးညီညွတ်နေတဲ့ဘယ်တော့မှကျွန်တော်တို့ရဲ့ညီညွတ်ချင်းလက်ကိုဖွဲ့ထားတော့ဒီငင်းတိုင်းကိုအလျောက်ဖမ်းကြပါဘို့လို့ကျွန်တော်ပြောရတဲ့ဒီကိုချုပ်ပါတယ်ကြပြားဆရာသစ္စာနီကသူရေးသားထားတဲ့ငြိမ်းချမ်းရေးကြပြားအကြောင်းကိုလည်းအခုလိုရှင်းပြပါရစေ။ကမ္ဘာပေါ်မှာကမငြိမ်းချမ်းနိုင်ဘူးချင်း။တံပြားကြီးလို့သာပြောမယ်ဆိုရင်ဒါစစ်နဲ့ငြိမ်းချမ်းရေးလို့ထားတော့အချင်းအခက်များများပါဘူး။နိုင်ငံတကာမှာတော့ဒေသအတွင်းစုပူတောင်းကြမှုတွေပြည်တွင်းစစ်တွေအများကြီးဖြစ်နေကြတယ်။နိုင်ငံချင်းချင်းရတဲ့ရန်တဆောင်ဆောင်နေဘူး။အဲ့တော့ကြည့်ရတာတံပြားခက်ချင်းချင်းတစ်ခွက်နဲ့တူနေတာ။ဒီဦးလေးနေငြိမ်းချမ်းရေးအားနည်းနေရဆိုတော့ဒါရည်ရွယ်ပြီးရေးထားတယ်။မကြခင်မှာငင်းငယ်ရေးကိုဖော်ကျူးတဲ့ကြပြာစာအုပ်တွေထုတ်ဝေသွားမယ်လို့သိရပြီးအချိန်ခါနဲ့အညီကြပြာရွတ်ဖတ်ပွဲတွေကျင်းပသွားမယ်လို့လည်းပြောပါရယ်မြန်မာနိုင်ငံမှာ1948ခုနှစ်လွတ်လပ်ရေးရပြီးကတည်းကပြည်တွင်းစစ်တွေဖြစ်ပွားခဲ့တာဟာအခုဆိုရင်နှစ်ပေါင်း60ကျော်ကြာလာတဲ့အချိန်ငင်းငယ်ရေးဆိုတာကိုအပြည့်အဝမခံစားကြရသေးဘူးလို့ပြောပါရယ်ခေတ်ဆက်ဆက်ထင်ရှားခဲ့တဲ့ဆရာကြီးသခင်ကိုတော်မိုင်းဆရာကြီးတကုံတာယာစတဲ့ကြပြာဆရာကြီးတွေဟာလည်းမြန်မာနိုင်ငံငြိမ်းချမ်းရေးအတွက်
ဥဆောင်ပါဝင်ခဲ့ကြပါတယ်ခင်ဗျာစစ်ဆိုပြီးမှလုံးလက်ကနာရင်းချင်းရင်းဒီပေါင်းလက်ကနာဒီပမာဒီပမာလုံးလုံးလက်လက်ခန္ဓာလူပြရှာအရန်ဒီခရေးရဒီခရေးဒီပေါင်းလက်ကနာအားဖြင့်တော့ကိုနေမျိုးထွန်းတင်ပြခဲ့တာပါခင်ဗျာထိုင်းနိုင်ငံမှာအခြေခံလို့အားကားတွေတိုးမြင့်သတ်မှတ်လိုက်တဲ့အတွက်ထိုင်းမြန်မာနယ်စပ်ကထိုင်းလူယုံတို့ချို့ဟာအိန္ဒိယကမ္ဘောဒီးယားနိုင်ငံကိုပြောင်းရွှေ့ဖို့စီစဉ်နေရလို့သတင်းရရှိပါတယ်ထိုင်းနိုင်ငံမှာအစိုးရပြီးခဲ့တဲ့2012ခုနှစ်ဧပြီလ2ရက်ကစပြီးတော့အ ਨੇ စုံတရက်လုံးအားကားအဖြစ်ထိုင်းဘတ်ငွေ300သတ်မှတ်ခဲ့ပါတယ်အဲ့လိုသတ်မှတ်ခဲ့ပြီးမြန်မာနယ်စပ်အနီးတပ်ခိုင်မှာလုံအားအလွန်အမင်းလိုအပ်တဲ့လူယုံတို့ချို့ပိတ်လိုက်ရပါတယ်မဲဆောက်မျိုးနဲ့အထည်ချုပ်လုပ်ငန်းတွေနဲ့ရှုဖနက်လုပ်ငန်းတွေဟာသူတို့ရဲ့စက်ရုံတွေ20ကျော်ကိုကမ္ဘောဒီးယားနိုင်ငံထဲကိုရွှေ့ပြောင်းသွားခဲ့ကြတယ်လို့တက်ခိုင်ဖက်ဒရေးရှင်းဥက္ကရာပြောပါတယ်။တက်ခိုင်တို့မှာအလုပ်ယုံပေါင်း658ယုံရှိပြီးတော့အလုပ်သမားပေါင်း9400လောက်ကင်နေပါတယ်။ထိုင်းအလုပ်ယုံတွေဟာဈေးချိုတဲ့ကမ္ဘောဒီးယားကိုပြောင်းရွှေ့စားပြုလာတာဟာထိုင်းနိုင်ငံမှာအလုပ်လုပ်နေတဲ့မြန်မာနိုင်ငံသားတွေအတွက်စိုးရိမ်စရာဖြစ်လာနိုင်တယ်လို့သုံးသပ်နေတာလည်းရှိပါတယ်။ထိုင်းနိုင်ငံမှာအလုပ်လုပ်နေကြတဲ့မြန်မာရွှေ့ပြောင်းအလုပ်သမားအကြီးအတွက်ဟာအ ਨੇ စုံ2တန်းရှိမယ်လို့အများခန့်မှန်းထားပါတယ်ခင်ဗျာဒီညတော့သတင်းကတော့ဒီလောက်ပါပဲခင်ဗျာအားပေးကိုကြည့်ရှုအားပေးကြရတဲ့ကျေးဇူးတင်ပါတယ်မကြခင်မနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်ပြီးတော့ထုတ်လွှင့်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ RFA ရုံမြန်စရာစီစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်ကြံပေးတာတွေကိုလည်းဖိတ်ခေါ်အားပါတယ်ခင်ဗျာအားပေးရုံမြန်ညာစီစဉ်နေကိုဆက်ပြီးတော့ကြည့်ရှုနေရတာပါခင်ဗျာအခုတခါသတင်းတွေးဆုံမေးမြန်းခန်းတွေကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်ကဒေသခံတရားကျော်ဟာသူတို့ရွေးချယ်တင်မြှောက်ထားတဲ့အုပ်ချုပ်ရေးမှူးကိုမြို့နယ်အာဏာပိုင်တွေကယာယီကနေဖြုတ်ချလိုက်တဲ့ရှမ်းပြည်အစိုးရအဖွဲ့ရုံးမှသွားရောက်ဆန္ဒပြကန့်ကွက်ခဲ့ကြပါတယ်အားပေးတင်တော့ကိုကျော်သူတင်ပြထားပါတယ်ခင်ဗျာရှမ်းပြည်နယ်တောင်ပိုင်းရှိပအုပ်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသဖြစ်တဲ့စီဆိုင်မြို့နယ်ပုံအင်းကျေးရွာအုပ်စုကတာဒေသခံရှမ်းတိုင်းရင်သား150ကျော်လောက်ဟာသူတို့ရွေးချယ်တင်မြှောက်ထားတဲ့ပုံအင်းကျေးရွာအုပ်စုအုပ်ချုပ်ရေးမှုကိုယာဒုကဖြုတ်ချလိုက်တဲ့အတွက်ဇူလိုင်လ24ရက်နေ့ကတောင်ကြီးမြို့ရှိရှမ်းပြည်နယ်အစိုးရအဖွဲ့ရုံးမှကန့်ကွက်ခဲ့ကြတာပါပုံအင်းကျေးရွာအုပ်ချုပ်ရေးမှုဦးအောင်ဝင်းကိုဇူလိုင်လ15ရက်နေ့ကစီဆိုင်မြို့နယ်အုပ်ချုပ်ရေးမှုကယာဒုမှထုတ်ပယ်ခဲ့တာပါပြည်သူတွေရဲ့ဆန္ဒနဲ့ရွေးကောက်တင်မြှောက်ထားတဲ့အုပ်ချုပ်ရေးမှုကိုယာဒုမပြုတ်စေခြင်းတဲ့အတွက်ခုလိုလာရောက်မေးမြန်းစုံစမ်းရတာဖြစ်ကြောင်းဝမ်ပုံးကြည်ရွာမှဒေသခံကိုဆိုင်းကစ်က RFA ကိုပြောပါတယ်ဒီနေ့ရောလာပြီးတော့ညှိနှိုင်းခြင်းပဲပေါ့အဲအုတ်ထကြီးကိုအပြုံမခံခြင်းဘူးအဲလိုဥက္ကဋ္ဌကိုကြိုက်တယ်ဆိုပြီးတော့အလုံးလူထုတွေကြိုက်လာတာပေါ့လူတို့ကဘာကြောင့်ဖြုတ်တယ်ဆိုတော့သိချင်တာပေါ့လူထုတွေကအဲသူ့ကိုမဖြုတ်စေနဲ့ပေါ့သူကောင်းပါလေမင်းနဲ့စံတန်းနဲ့လူထုတွေကရွေးထားတယ်ဆိုပြီးတော့သူ့ကိုမဖြုတ်စေချင်ဘူးပေါ့ဒေသခံတွေအနေနဲ့ခုလိုအာဏာပိုင်တွေထံလာရောက်တွေ့ဆုံခဲ့ပေမဲ့ပြည်နယ်အစိုးရရဲ့အစစ်အမြစ်အရာရှိတွေရုံးမှရှိမနေတဲ့အတွက်တွေ့ဆုံခွင့်တော့မရလိုက်ပါဘူး။ပုံအင်းရွာသားတွေအစိုးရကျေးရွာအုပ်ချုပ်ရေးမှုကိုယာဒုကဖယ်ရှားလိုက်တာဟာလယ်သမားတွေလယ်ယာမြေလုတ်ပိုင်ခွင့်လက်မှတ်တွေရဖို့ကူညီပေးတာကြောင့်ဖြစ်နိုင်တယ်လို့ယူဆနေကြပါတယ်။ပုံအင်းကျေးရွာအုပ်စုရှိဆလဲ၊ဝမ်ပုံ၊နောင်စ၊ဖိုင်လင်း၊ကွန်ပိန်းအပါဝင်ကျေးရွာ18ရွာကဒေသခံတွေမြေယာလုတ်ပိုင်ခွင့်အတွက်ရှောက်ထားခဲ့ရမှကျေးရွာအုပ်ချုပ်ရေးမှူးဦးအောင်ဝင်းကတောင်သူတွေလုတ်ပိုင်ခွင့်လက်မှတ်ရရှိစေဖို့အစွမ်းကုန်ကူညီပေးခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ယာဒူးဖြုတ်ချခံရတဲ့ပုံအင်းကျေးရွာအုပ်ချုပ်ရေးမှူးဟောင်းဦးအောင်ဝင်းက RFA ကိုပြောပါတယ်။ဈေးမြတ်ဟိုလုတ်ပိုင်ခွင့်လက်မှတ်တွေပါတယ်လာလုတ်တာပါနော်။လာလုတ်တဲ့ခါကျတော့ကျွန်တော်အနေနဲ့ဟိုသာမတတဲ့တောင်သူတွေအတွက်ကိုကျွန်တော်ကရေးကူတာပေါ့ဗျာရေးကူတဲ့ခါမှာကျွန်တော်ကဌာနဆိုင်ရာမတူဘူးပေါ့နော်ကျွန်တော်တို့အဆိုအပိုင်းသူတို့အမြင်စဉ်ကျွန်တော်ကသလုတ်ကူရဲ့ဆိုတော့အဲ့လိုဖြစ်တာလားတော့မတီးဘူးနော်အဲ့ဒါနဲ့အဲကျွန်တော်ကကူကလွန်ကဲတယ်ဆိုပြီးမှကျွန်တော်ကိုအဲပြစ်တံပေးတဲ့သဘောမျိုးပဲကျွန်တော်ထင်ပါတယ်
อู่อ่างเวงโกอโซยาเตละแทมมายีซวยเกเรยักกั่วเนจี้ยวออชุยิมุอุบดีเตยะปี้เกเร9ลาลောက်กะเดต้างานฤกะยื้อเฉติมยอกเคราผิดเดลุปงอินเดต้างานฤกะပြောပါတယ်ခင်ဗျာအခုဆက်ပြီးတော့ထုတ်လွှင့်မှာတော့တွေ့ဆုံမေးမြန်းခန်းတစ်ခုဖြစ်ပါတယ်အမေရိကန်ပြောင်စုကိုရောက်ရှိနေတဲ့ရန်ကုန်မြို့အခြေဆိုင်နိုင်ငံရေးကျင်းသားဟောင်းများအဖွဲ့နိုင်ကျင်းရေးရာကော်မတီဝင်ဦးထွန်းကြည်နဲ့တွေ့ဆုံမေးမြန်းချက်ဖြစ်ပါတယ်ဦးထွန်းကြည်ဟာငြိမ်းချမ်းမှုတိဆောက်ရေးကွန်ရက်ရဲ့မူဝါဒရေးရာကော်မတီဝင်လည်းဖြစ်ပြီးတော့ဘာသာပေါင်းစုံချစ်ကြည်ရေးလုပ်ငန်းတွေကိုဆောင်ရွက်နေသူတူလည်းဖြစ်ပါတယ်။ကျွန်တော်တို့အာဝါရှင်တန်ဒီစီမှာရှိတဲ့ RFA ရုံးချုပ်မှာကိုကျော်ကျော်အောင်ကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။သမရဦးသိန်းစိအမိန်နဲ့ပေါ့လေနိုင်ငံအကျဉ်းသား80ကျော်လွှတ်ပေးလိုက်တာတွေ့ရပါတယ်။ဆိုရန်ကုန်မှာရှိတဲ့နိုင်ငံအကျဉ်းသားလက်ကျန်စည်ရင်စီစစ်တဲ့အဖွဲ့တချို့ရဲ့အဆိုအရဆိုရင်ထောင်ထဲမှာနောက်ထပ်ရာနဲ့ချီပြီးတော့နိုင်ငံအကျဉ်းသားတွေကြံသေးတယ်လို့ပြောပါတယ်။ဟိုဦးထွန်းကြီးတို့အဖွဲ့စည်းအနေနဲ့ရောဒီဖြစ်နိုင်ခြေရှိလားခင်ဗျလက်ကျန်နိုင်ငံရှိတယ်ရာနဲ့ချီပြီးကြံနေသေးပါတယ်။ဒီနိုင်ငံအကျဉ်းသားတွေအကျဉ်းထောင်အသီးသီးမှာကြံရှိနေသေးတဲ့အတွေ့အမျိုးသားပြည်လည်တင့်မြတ်ရေးနဲ့ထောက်ရညဉ့်ညံရေးဒီပေါ်ဆောင်တဲ့လုပ်ငန်းတွေမှာတော့ဒါအတောင့်သွားလို့ကျွန်တော်ခံရတယ်လေဒီအချိန်မှာရီမိုစီအတင်ကူပြောင်းရေးကာလဖြစ်တယ်ဒီကျွန်တော်တို့မြမနိုင်ငံရေးအပြောင်းလဲဖြစ်နေတဲ့အချိန်မှာတမန်အရင်မိကုန်းတွေမှာလည်းနိုင်ငံရေးဖြစ်စဉ်တွေမှာနိုင်ငံရေးကျင်းသားတွေပေါ့လေအားလုံး all inclusive ပါဝင်ရမယ်လို့မိကုန်းတွေထဲမှာပြောနေတော့ညာလဲအခုချိန်ထိအကျဉ်းတော်အသီးသီးမှာနိုင်ငံရေးကျင်းသားရာနဲ့ချီပြီးဂျာနယ်သေးချင်းကူကကိုမိကုန်းထုတ်စရာတွေဖြစ်နေပါနော်ဦးသိန်းစင်ကပြီးခဲ့တဲ့ပြင်သစ်နဲ့ပြည်ထောင်ခီးစင်မှာသူပြောခဲ့တာရှိပါတယ်ဒီနှစ်မကုန်ခင်မှာနိုင်ငံအကျဉ်းသားအားလုံးတယောက်မကျန်လွှတ်ပေးမယ်လို့ပြောခဲ့တာရှိတော့ဖြစ်နိုင်မလားခင်ဗျာဒါတော့သူတို့ပါမှာမူတည်ပါတယ်ဒီဒါနှစ်ကုန်မှမဟုတ်ပါဘူးဒီကျွန်တော်တို့ကတော့ချွင်းချက်မရှိဘူးချက်ချင်းလွှတ်ပေးစီခြင်းပါတယ်ဒါကတိုင်းပြည်ပြန်လည်တည်ဆောက်ရေးမှာဒီနိုင်ငံအကျဉ်းသားတွေရဲ့အခမ်းအနားတော်တော်လေးကိုအရေးကြီးပါတယ်တော်တော်လေးကိုလေးနက်ပါတယ်ဒါကြောင့်နှစ်ကုန်မှဆိုတာထက်ပေါ့နော်ဒီနှစ်ဆိုရင်တော့မှအဲကျွန်တော်တို့ကပို့ပြီးတော့ဒါတော့အကျိုးစွာမဲ့ကိစ္စပေါ့နော်ဝင်းကြီးဦးစိုးသိန်းဦးဆောင်ပြီးတော့ဖွဲ့စည်းထားတဲ့လက်ကျန်နိုင်ငံရေးအင်တာစီစီရေးကော်မတီအနေနဲ့ပေါ့လေဦးထွန်းကြည်တို့လိုပြင်ပမှာရှိတဲ့ဒီအရက်ဖက်ကနိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်ပြီးလှုပ်ရှားနေတဲ့အဖွဲ့အစည်းတွေပါဝင်ပြီးတော့ဒီနိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေပေါ့လေသူတို့စီစီပြီးတော့ပြန်လွှတ်မယ်ဆိုတဲ့လုပ်ငန်းတွေကိုလုပ်နေတာတွေ့ရပါတယ်ဟိုဘယ်လောက်ထိထိရောက်မှုရှိပါလဲခင်ဗျာထိရောက်မှုဘယ်လောက်ထိရှိသလဲဆိုတာထက်ပေါ့နော်ဒီနိုင်ငံချင်းသားစစ်စည်းကော်မတီရဲ့ဥက္ကဋ္ဌဦးစုသိန်းဟောဒါပြည်ထောင်စုဝန်ကြီးလည်းဖြစ်တယ်ပေါ့ဒီမှာနိုင်ငံချင်းသားအများအပြားပါတယ်88မျိုးဆက်ပါမယ် SNLD ပါမယ်ဆိုတော့ဒီ NLD ပါမယ်ပေါ့နော်ဒါဒီနဲ့ပေါင်းရုံမျိုးဖွဲ့စည်းထားတော့ညာလေအဓိကတော့ကျွန်တော်တို့ကတော့စစ်စစ်ပြီးတော့တင်ပေးတာပေါ့နော်အဲ့ဒီအပေါ်မှာလုံငန်းအချိန်ဟောမြင့်ဆောင်ရွက်ဖို့ဟာဒီဦးစုသိန်းအပေါ်မှာမတည်ပါတယ်ဦးစုသိန်းကတစ်ဆက်ဒီတမရအောင်တင်ပြတဲ့အခါကျတော့တမရကြီးအနေနဲ့ပေါ့နော်ဒီစကလုံးတွေအပေါ်မှာတော့ကျွန်တော်တို့ကတော့ဒီအမှတ်ပေးမှာမဟုတ်ပါဘူးလက်တွေ့အကောင့်တွေပေါ်ဆောင်ရွက်တဲ့အပေါ်မှာပဲကျွန်တော်တို့ကအဓိကထားပြီးကြည့်တဲ့အတွက်ကြောင့်မလို့မြန်ဆန်ဆန်အချင်းတော်အသီးသီးကနေလွတ်ပေးဖို့ဆိုတာကတော့အရှင်ကိုမြင့်ပြီးတော့ဒီနိုင်ငံအကျဉ်းသားစီစီကော်မတီအနေနဲ့ဆောင်ရွက်ဖို့လိုပါလိမ့်မယ်တစ်ဖက်ကပေါ့လေနိုင်ငံအကျဉ်းသားတွေအတုတ်လိုက်အတုတ်လိုက်လွတ်နေတယ်လို့တစ်ဖက်ကလည်းဟိုတကယ်နိုင်ငံကြီးလှုပ်ရှားသူတွေအပါဝင်ပေါ့လေတစ်ဖက်ကဖမ်းဆီးမှုတွေဆက်ရှိနေတော့မှာပဲခင်ဗျာဆိုတော့တချို့လည်းတကယ်လှုပ်ရှားလို့ဖမ်းခံရတယ်တချို့ကလည်းတီစဲဥပဒေချိုးဖောက်လို့ဥမာခုပြုတ်ကြမျိုးပဲဆန္ဒပြတာတို့ထွန်းတုံးတိုက်ပွဲဆင်နွှဲတာတို့တားမြစ်နိုင်နယ်မြေတွေကိုဝင်ရောက်မှုနဲ့ဒီလိုဖမ်းဆီးရတာတွေအရေးယူတာတွေရှိနေပါတယ်ဆိုတော့တစ်ဖက်ကလည်းတရားဥပဒေရဆောင်ရွက်တာတွေရှိတယ်တစ်ဖက်ကလည်းဟိုနိုင်ငံကြီးလှုပ်ရှားလို့ဖမ်းတာတွေရှိတယ်ဆိုတော့အခါကျတော့ဟိုထိန်သိမ်းခံရတဲ့သူတွေအပေါ်မှာနိုင်ငံရေးအကျဉ်းသားလို့သတ်မှတ်ရေးနဲ့ပတ်သက်ပြီးတော့လေဝိဝါဒကွဲစရာအငင်းကုန်ဖြစ်စရာတွေရှိလာတယ်လို့ထင်ပါလားခင်ဗျာ။အဲ့ဒီမှာတော့ဒီမိုစီနဲ့လူခွင်ကြီးစာရင်းစံကျွန်းနေရှုတော့အောင်ပဲကျွန်တော်တို့ကြည်တာပေါ့နော်။ဂျွန်လေးရဲ့နေသမရာကြီးလည်းမေကုံးပြောတဲ့နေရာမှာသူက411ကိုဒီနိုင်ငံရေးလက်နက်သဖွဲ့ပေါ့နော်။ခြင်ဆွဲပြီးတော့သူကအေးအေးယူဒီအဖြစ်ပေးဖို့မရှိဘူးလို့ပြောတော်ညာလေတစ်ဖက်ကလည်းအတော့လည်းလွတ်နေတယ်ပါဗျလွန်ကြီးသက်တာနံပါတ်တယ်လို့အခုချိန်ထိလည်း411ကအခုချိန်ထိရှိနေသေးတယ်
สรุปถ้าพ่อมาเลยคุณน้าพ่อมาเสียชีวิตบ่อยคุณมีจะอยู่อะไรสรุปพ่อมาเสียชีวิตก็ได้แค่จะรออาจจะพัฒนาไม่อุบลีบ่อยก่อนที่จะเช่นเสียนั่นเองก่อนที่จะเช่นอับปางมาบ่เนาะพ่อมาเสียชีวิตไม่รู้เนี่ยมุ่ยเนี่ยอันตัวที่คุณมีจะเนี่ยดีจันทร์สีดำเลยสนับยาราลูบารัวถ้าเด็กแค่จะรอพ่อมาเสียชีวิตลงมาเลยไม่ใช่เต็มผู้จมูกสีเนี่ยลูกคนยี่แต่พ่อเวนี่เด้เนาะแต่ไม่ยี่ยจูซี่ว่าเชื่อชูบีเรลุกเดสามีแต่ก็สาวเราจันทร์รัวเราในงี้จันทร์น่าพิจารณาจันทร์ต้องมามาพิจารณาคุ้มสบายเต็มยามมาเราบ้านเซนต้าจันทร์ในเรื่องทุ่งลมพินิจแม่มาตาตาสกามยาสีเซนพิจารณาไม่กล้าบอกนะนัท่องสลีกุเนี่ยตะกองเสียงก้าวอยู่อย่างมาเนี่ยมาในงานเนี่ยไม่เอ็ดวนในทางญาติอาลุงป่าวเนี่ยตะกองเสียงเพี้ยเมลูรวมผู้จีใจกุญจิธานาวันจีอุขินีเปรียจ่าเลยไปสุไลล่านัทเส้นในยันนี่ก็ที่รู้เปรียจ่าอย่างมาและชีเนี่ยมาสัวยงมาใส่ในดีเดว่าดีตาป่าวมาพิจารุในงานท้าพี่ที่มันมาพิจารุดีเดอยากใครบินในก็รู้เห็นจะเป็นกาลีดีกูเลยเทิดต้นตัวเมลูดีกว่าเปรียวไปเลยว่าดีตาเนี่ยมุ่งป่าวจะรู้สัตว์ว่าเปรียวดูเลยตะกองเสียงตั้งในงานรู้ขอบกับผู้ได้เลยจะรู้เปรียวเลยอันนี้แต่แกก็มาถ้าเท่าสลิกุนิมาละต้องเจอเนี่ยเดี๋ยวที่พระเซนที่เส้นเนี่ยก็แล้วแต่กองเส้นยืนยันจริงดีจะรู้ถ้าเท่าสลิกุนิมาละนั่นเส้นกูเนี่ยยากนั่งเอาอย่างไอ้นั่งเอาอย่างว่าชีวะชีเดือดดุเรื่องโกลุกผู้มาจะไอ้ผมมาจะเกมไรเนี่ยไหนไปอยู่ใจเลยกูเลยไอ้ไม่เนี่ยวิธีมาชีเดือดดุเรื่องโกลุกว่าดีตาก็ขยันกูโยนเนี่ยเพ่งเกลียวชีเดือดผู้อยู่อ่ะลุลุยอ่ะมันจะโกลุกแต่ว่าจะมาปั๊บแต่เราลืมมุจิใจวันจีธนาวันจีอุขินีพิจารณาไปမြန်မာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်နဲ့အဖွဲ့တွေအကြငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာတောင်ဆန်းစုကြည်ပါဝင်လာတော့မယ်လို့သမ္မတရုံးဝန်ကြီးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုအဖွဲ့ဒုတိယဥက္ကဋ္ဌဝန်ကြီးဦးအောင်မင်းကပြောကြားလိုက်ပါတယ်။ဇူလိုင်လ21ရက်နေ့ရန်ကုန်ငြိမ်းချမ်းရေးစင်တာမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဦးအောင်မင်းကပြောတာပါ။ Politics ရဲ့ dialogue ဆိုတဲ့နိုင်ငံရေးဆွေးနွေးပွဲတက်တဲ့ခါမှာအဲ့ဒီမှာ committee ပါတာပေါ့။သိမ်းဆိုတဲ့ committee ဦးအောင်ရဲ့ committee ဦးအောင်ဘူးရဲ့ committee ခင်းတဲ့ committee ไอ้กอมจีเนี่ยมาหมดแล้วไอ้กอมจีเนี่ยมาตัวโฟลว์ဆိုတာတော့ดองซันสุติตัวแท้กอมจีป่ะเนาะแล้วดองซันสุติเนี่ยป่ามาดาป่าอ๋อเลยทีนี้เราก็ชื่อเวลาตัดไปเลยทีนี้บัดมามัดตามิได้นอกถ้าสกาตะคงก็တော့ငြိမ်းချမ်းရေးနဲ့ပတ်သက်လို့သမရယုံဝင်ကြီးဦးအောင်မင်း KIA ငြိမ်းချမ်းရေးအကြံပေးအဖွဲ့မြေကြီးနာယုံဖွင့်မှာပြောကြားခဲ့တဲ့စကားတခုဖြစ်ပါတယ်တကယ်တော့ဗျာခင်ဗျားတို့ကဒါအပြစ်ခတ်ရဆေးဆိုတဲ့စာလုံးလေးကိုပဲခင်ဗျားတို့ကကြည့်တာကချင်ပြည်နယ်မှာတိုက်ပွဲမှဖြစ်မှာမဖြစ်တော့တာဗျာအဖြစ်ကရဲ့စေးရေးဆိုတာတဲ့ကိုတိုက်ပွဲမှဖြစ်ဖို့အဓိကပါเนาะဒီစာကြီးရဲ့တရားပြီးကမှကတိမတည်ရင်လည်းလကားပါအခုကတော့ကချင်ပြည်နယ်ထဲမှာနှစ်ဖက်ကတိတည်နေတာတော့တွေ့ရတာတကယ်တော့ရှင်းပြောရင်ကချင်ပြည်နယ်ထဲမှာကျွန်တော်အရင်ကဆွေးနွေးပြီးတဲ့ကာလကနေဒီနေ့ချိန်ကြီးတိုက်ပွဲတပွဲမှမဖြစ်တော့ဘူးเนาะအဲ့ဒါပို့ပြီးတော့ကျွန်တော်တို့ကဟိုတန်ဖိုးရှိပါဝင်ကြီးဦးအောင်မင်းပြောကြားတော့တာဖြစ်ပါတယ်ဒီတစ်ပတ်အတွက်နောက်ဆုံးပြန်ဖောက်တယ်ချလို့နဲ့မှတ်သားမိတဲ့ဇာတ်ရည်ကတော့ရန်ကုန်သင်္ကန်းကျွန်းမြေချောင်းကန်လဲမြေဆုံးရှုံးရတဲ့လယ်သမားတွေရဲ့ဆန္ဒပြပွဲမှာပြောကြခဲ့တဲ့လယ်သမားတချို့ရဲ့ဇာတ်ဖြစ်ပါတယ်ခင်ဗျာဒီကိန်းကတော့ကျွန်တော်တို့ကြောက်နေတာဒီကောင်ကတနက်ပဲထုတ်နေတာအဲတနက်ကြီးတကန်းကနေပေါ့ကျွန်တော်တို့ကခေါ်ပြီးတော့ရိုက်နေပြောဟာလာထောင်းလိုက်26ဆိုတော်တော်လေးကိုဆိုးသွားခဲ့တယ်ကျွန်တော်တို့ပြည်သူတွေမြိုက်ကန်ငါးညဆိုလဲကျွန်တော်ရက်ွက်မှာငါးညနဲ့ဖန်ခံပြီးတော့အဲ့လိုမျိုးလုပ်ခဲ့တယ်တော်တော်လေးကိုကျွန်တော်တို့ကလုပ်ခဲ့တယ်ကျွန်တော်တို့ကဘာလုပ်လဲဆိုတော့ရက်ွက်ကိုပြောင်းဖို့အတွက်ကိုဟာလာသူတို့လုပ်တယ်ကျွန်တော်မပြောင်းဘူးမပြောင်းတဲ့လူကလည်းဖမ်းတယ်ဖမ်းပြီးတော့သူကလည်းအချုပ်ထက်ထားပြီးတော့ဟာလာပုံမှန်မတက်ဘူးဟာလာရမန်လည်းမယူဘူးတရားမဲ့ထားတယ်အဲကျွန်တော်ညီဖြစ်ပါတော့မယ်ဆိုမှတွတ်ပေးလိုက်တယ်ဒီလိုမျိုးအဖြစ်တွေရှိပါတယ်ဟာလာအဲ့လိုမျိုးတွေကျွန်တော်တို့ကပြောင်းခဲ့ရတာမလုပ်ခဲ့ရမလုပ်ရဲဘူးဒီခေတ်မှာတော့ပုံလဲမြင်သာမှုရှိတယ်ကျွန်တော်လုပ်တယ်ဟာလာဝင်းနေတာဗောကိုနေရာကြီးကိုပဲကိုပြတ်မရနိုင်တဲ့အတွက်ဝင်းနေတယ်ခြေကွဲတယ်ကိုမြေခွက်ကိုပြန်တောင်းတာပဲဘာလို့မမျော်လင့်ရမှာမျော်လင့်တာဗောမျော်လင့်နေလို့ချင်းနေရလေကောင်းအခုလက်အိမ်နေရတာအိမ်မရှိရာမရှိဘူးအဲ့ရာမရှိဘဲနဲ့အခုရန်ကုန်မြေမှာလာပြီးတော့သူများကြီးမှာကတ်နေတယ်ငှားနေတယ်မြေခွက်ကလေးငှားနေတယ်တဲပုတ်ကလေးကိုစောက်ဘူးလို့ပဲနေကန်စားတော့မှာဗောမျော်လင့်ချက်နဲ့လုပ်နေရတယ်လုပ်ပဲမျော်လင့်နေလို့ချင်းနေရန်ကုန်မှာမိချောင်းကန်လေယာဉ်မြေတွေပြန်ရရေးဆန္ဒပြတဲ့လယ်သမားတွေရဲ့ပြောကြားချက်တချို့ကိုကောက်နှုတ်တင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာအခုတစ်ပတ်အတွက်မမှတ်သားသားစကားများအစီအစဉ်အောင်ဒီလောက်ပါပဲခင်ဗျာကြည့်ရှုကြတဲ့အတွက်ကျေးဇူးတင်ပါတယ်
RFA Radio အတန်းတွင်စီစဉ်နေကို၄စီမနဲ့ခွန်နိုင်ကနေ၈နိုင်ထိထုတ်လွှင့်နေပြီးညစဉ်ခွန်နိုင်ကနေ၈နိုင်ထိမေကပြည်တော်စု Washington DC မြို့တော်ကနေဓာတ်ရဲ့အတန်းလွှင့်နေပါတယ် RFA အတန်းတွင်စီစဉ်မှာ၄စဉ်သတင်းနဲ့သတင်းပေးပို့ချက်တွေအပြင်အပတ်စဉ်ဆောင်းပါးတွေကိုလည်းပဲထုတ်လွှင့်နေပါတယ်ရပြင်၄စဉ်မနက်ပိုင်းစီစဉ်မှာတိုင်းသားဘာသာစကား5မျိုးကိုအလှည့်ကျထုတ်လွှင့်နေပါတယ်ဒနင်္ဂနွေနေ့မှာတော့ဒနင်္ဂနွေစကဝိုင်းအစီအစဉ်ကိုမနေ့ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်နေပါတယ်။ RFA TV နေ့စဉ်ရုပ်မြင်သံကြားအစီအစဉ်တွေကိုတော့ည8:30ကနေ9:00ထိနိုင်ဘက်ကြာညစဉ်ထုတ်လွှင့်လည်းရှိပါတယ်။နေ့စဉ်အစီအစဉ်တွေကိုသတင်းနဲ့သတင်းပေးပို့ချက်တွေတိုင်းသားအစီအစဉ်တွေနဲ့ထုတ်လွှင့်နေပါတယ်။စနေနေ့ညမှာအပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်ပြီးအဲ့ဒီစီစဉ်လို့ပဲဒီနေ့ကနေနေ့မှာပြန်လည်ထုတ်ပြန်ပေးနေပါတယ်ကျွန်တော်တို့ရဲ့ RFA TV စီစဉ်တွေကိုမူလထုတ်လွှင့်နေကြ App Store 7 Jodu အပြင်နောက်ထပ် Jodu အသစ်နှလုံးဖြစ်တဲ့ Asia Set 3 Jodu နဲ့ New Skies Jodu တွေကနေလည်းတစ်ချိန်နဲ့တစ်ပြိုင်နဲ့ Prime Tissue နိုင်ပါတယ်ခင်ဗျာRFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးတော့ကြည့်နေရတာဖြစ်ပါတယ်ခင်ဗျာ။ချင်းတိုင်းသားဘာသာစီစဉ်ကိုဆက်ပြီးတော့ထုတ်လွှင့်မှာဖြစ်ပါတယ်။ချင်းပြည်နယ်ဟာခါမြို့တော်အခြေစိုက် Emmanuel Baptist အသင်းတော်ရဲ့ဗန္ဒငွေ30သိန်းခိုးခံရတဲ့တဲ့နဲ့မြားပြစ်အားကစားမဲ့ Mindton Unwind ကိုဂုဏ်ပြုတဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာ။ဒီပိုင်ဦးလေ RFA ချင်း Video Program ဤလောက်ချင်းဟောင်းကိုဟာခါအားကောက်ရှင်ဆုံးချက်လို့အဆုံးထုံးပခတ် About တီထူကန်ဒေါင်July ni som pani zan khan halkha khwa a om Emmanuel Baptist Church sumkol chat noi som thum pakhat chu ruk bo ani a zinglam dar thum vela chuan thom shema se kaushan mi pakhat damlau thila boiwa nga office bula oma reverend chuan angaya ani chuan shathiam har chu ruk ru hian poisa om na hmun tak ka sha a chan chu accountant poisa dana thing rem hong lovin poisa om na zok reverend thing rem a hong chata ti in a soye he thil ruk chung changa hian twa chu police le sarkar lamin anti tur anti that tok lo thu kaushan mi le sa te chuan an soya twa chung nu pakhat chuan police te hian ruk ruk thila hian aru tu tak hi an man thei ngai meu lo an in tha da ani ti in a soye he thil then ma July ni riat chun la ya halkha khu chunga motorcycle pathum chu ru bo alo ni to a chu mi ma lok po chuan halkha civil hospital a cycle pakhat chu ru bo ani bok twa chung mi pakhat chuan hetiang thil ruk chung chang hi chu thu nei tu te hne na then je ma ila an zung chuak thei ngai lo police lamin motorcycle license nei lo te en dik bak ti tak tak an nei ngai lo ti in a soye rampum hua pa thal ka thiam national archer choi moina lo manchu abom che ani in thu kan dong national archer champion mai tan kham ngai kum som hi pasari chu kum sa hi som pathuma halkha khwa a chi national day voi som ruk pa nga na a choi moina lo man pek ani khan abur rak che adong ni in an soi mai tan kham ngai hian southeast asia games a po gold som hi paruk silver som panga bronze som pakhat alo la to ani kum sang ni som pathum halkha khwa a chi national day voi som buk panga na chu sarkar lamatangin union minister uwin thu na tela cnf lamatangin supreme council member dr lian mu sakhong atel ve bok ani chu ta chuan rampum hua pa kong sang sanga president award dong thei chin bi de chu choi moina an hlan le ni in thu kan dong khati zong khatun chuma rfa chin video program kan thil hau thei de chu ani e ဒီညတော့ RFA ရေမြင်သံကြားစီစဉ်နေတဲ့ဒီမှာပဲပြီးဆုံးပါပြီ။မင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။